sin dan ngar lo ne tu lo la tan lo la sa kwa sa le kaung ma o thamin twin ya ma lo u he ani lo lo myo pat sat ni ma so da law chan da da o a sin na khwe da ni da a sin shi ya lo ma kho u ani ye pat sat shi auk tan sa lo kho de he di ma nga ba lo ni ya sa ni ma myin mu la ni sao long kan ni ya la a wo le shaw da da bae shaw pya ne nga o la pi lo so taung ni ne ni pat sat lo jin na mo la khna sa သမီးညီတငယ်ချင်းဟိုနန်းနဲ့ပေါင်တာအမေမကြိုက်ဘူးနော်ဘာလို့လဲမေရဲ့နန်းနဲ့ကဟိုငယ်ငယ်လေးတွေကပေါင်လာတဲ့ဟာကိုအမေကမပေါင်နဲ့ဆိုမပေါင်နဲ့လေဘာလို့ထက်တုန်နေတက်နေရလဲညီစင်နဲ့သူ့စင်နဲ့တူလို့လားဒီလောက်ကြွားချနာဒီလောက်စေးရမွဲတင်နေတဲ့ကောင်မမျိုးနဲ့အမေပေါင်တာမကြိုက်ဘူးလို့ပြောနေရလေဟုတ်ကဲ့ပါမေရဲ့မပေါင်နဲ့ဆိုလည်းမပေါင်တော့ပါသာငါနဲ့ကိုပေးရမင်းနဲ့လက်စာငါသူများရဲ့လို့တော့ကြီးကြီးမားမားမပေးနိုင်လို့ငါတောင်းပန်ပါတယ်နော်ရပါရဲ့ဟာဟိုတံမိုးကြီးရဲ့လက်ဆောင်ပေးမှာတံမိုးရှိရမဟုတ်ပါဘူးဟာတံမိုးထားပြီးပေးရလက်ဆောင်ကပို့ပြီးတော့တောင်းတံမိုးရှိပြီးပြီးပါငါအခုလို့နားလည်ပေးရတဲ့ကျေးဇူးများကြီးတင်ပါတယ်နော်အဆိုငါလည်းအဝတ်တချော်ရအောင်ပါလို့တွားလိုက်အောင်မယ်လေဟာအေးပါအေးတာဘယ်တော့ဘလို့လဲ။အော်ဟိုဘက်လေငါအဝတ်ချော်ကြီးပြန်လာတာဟာ။အော်ငါနေ့ကိုမိတ်ဆက်ပေးအောင်မင်း။ဒါငါ့ရဲ့တငယ်ချင်းလေးနိုင်ငံခြားပြန်ရောက်တာမကြသေးဘူး။အော်ဟုတ်ကဲ့တွေ့ရဝမ်းသာပါရှင်။အဲ့ဆိုငါဟိုဘက်သွားလာအောင်မယ်လေအလုံးလေးကျန်သေးလို့နော်။အော်အေးအေးသွားခွင့်ပြုပါ။တေးမင်းလိုအစင်တန်းမျိုးနဲ့ဟာဒီလိုအစင်တန်းမရှိအဝတ်ချော်စားတဲ့ကလေးမနဲ့မှာပေါင်းရတယ်လို့။ဟဲ့ငါပေါင်းတာအဲ့ဒီအစင်တန်းတွေကိုပေါင်းတာမဟုတ်ဘူးဟာ။လူလူချင်းပဲဟာဘာလို့စင်တန်းခွဲခြားနေမှာလဲ။ငါတော့အဲ့ဒီအစင်တန်းတွေကိုဘာမှမမမောဘူးငါပေါ်ကောင်းတဲ့လူမျိုးမဆိုတော့ငါတော့ပေါင်းမှာပဲအေးပါငါနေ့တည်းပြောပြငါဆိုရင်လေငါနဲ့ level မတူတဲ့လူကြီးဆိုရင်ခက်ဝေးဝေးပဲလုံးဝမပေါင်းအေးပါဟာသွားမယ်အနီသမီးအဝတ်တွေကုန်လျှော်ပြီးသွားရဲ့အဲ့ဒါသမီးကိုအဝတ်လျှော်ကလေးရှင်းပြပါဦးနော်ဟဲ့ဒီမဲ့ငါဘာလုပ်နေရဆိုတာညီမမြင်ဘူးလားညီစောက်လုံးကန်းနေရလားအဝတ်လေးလျှော်တာတပဲလျှောက်ပြနေငါ့ကိုလာပြီးတော့စွတ်တောင်းနေနဲ့ညီပတ်ဆက်လို့နေတာမို့လားခဏစဟုတ်အော်နန်းရောက်နေရပဲငါစီလာရလားအဲမဟုတ်ဘူးကငါအနီးကအဝတ်လျှော်ဖို့ခေါ်ထားလို့လေအာလာခဲ့ရဟောဟုတ်လားအဝတ်တွေရောလျှော်ပြီးသွားပြီလားအဝတ်တွေကလျှော်ပြီးသွားပြီဟိုအနီးကိုပတ်စံရှင်းဆိုင်မှုစောင့်နေတာအနီးကမအားသေးဘူးဆိုတော့ငါမနှက်ကြရဘာမှမစားရဘူးဘိုက်တရားစားနေပြီတော့ဟုတ်လားအဲ့ဆိုလို့ရှိရင်ငါထမင်းခုကြိတ်မယ်လေလာလာအနေလိုက်ခဲ့ဟာအဲ့ဒါမလုပ်နေကြရလေအော်နန်းကဘိုက်စားရဆိုလို့တမီးထမင်းခုကြိတ်နေရပါပြီးတော့လေပတ်စံမရှိရသေးလို့စောင့်နေရတဲ့အချိန်ကကြာနေအကြောင်မလို့တမင်းထမင်းခုကျွေးနေတယ်။ဘာ?အကောင်မကိုထမင်းကျွေးစရာမလိုဘူး။အကောင်မအစင်တန်းနဲ့ငါတို့နဲ့တူလို့လားတန်လို့လား။စကွဲစားတဲ့ကောင်မကိုထမင်းကျွေးစရာမလိုဘူးခဲ့။အမေလူတစ်ပတ်တော့အဲ့လောက်ထိနင်းနေနန္နာပြောစရာမလိုပါဘူးမေရဲ့။သူပတ်စံမရှိဘူးဆိုတာအဲ့လောက်ထိနှိမ်စရာမလိုပါဘူး။ဒီမအန်နီ။ကျမဆင်းရဲတာဘာဖြစ်နေလို့လဲ။အနီရောစီဝါရောဘိုင်းနဲ့ထိခိုက်နေလို့လေအနီရောဘိုင်းနဲ့နင့်နာနေလို့လေအနီရဲ့အောင်းမကောင်းမငါ့ကိုခွေးလို့ပြန်ခိုက်နေဟာဘာလဲနင့်မိပါလေငါတို့လိုလူကြီးတို့ပြန်ပြောကိုသင်ပေးထားရလားဒီမှာအနီလက်ပါစရာမလိုပါဘူးကျမရဲ့မိပါတွေကကျမကိုပြန်ပြောဖို့သင်ပေးထားတာမွေးပေးလာတာမဟုတ်ပေမဲ့အနီတို့လိုမျိုးပတ်စံနေမစိုးတလောက်ချမ်းသာတာကိုအစင်နဲ့ခွဲကြနေတာအစစ်ရှိရလို့မခေါ်ဘူးအနီရဲ့ပတ်ဆက်ရှိအောက်တန်းစားလို့ခေါ်တယ်ကျမပြောတာရိုင်းသွားရင်တော့ကျမတောင်းပန်ပါတယ်ဒီမှာအနေလူလူချင်းအကုန်အတူတူတွေကြီးပဲဘသူမှဂျိုပောက်ပြီးမွေးမလာဘူးနောက်ခါအနေလိုလူစားမျိုးနဲ့ထပ်ပြီးတော့မတွေ့အောင်ကျမရှောင်မမယ်ခုတော့ကျမကိုသွားခွင့်ပြုပါ